metformin ကိုကြောက်ကယောဂမှာမပေးရဘူးဆိုတဲ့ကိစ္စကိုကျွန်တော်တို့မနှစ်တုန်းက February လမနှစ်တုန်း April လစပြီးတော့ American နိုင်ငံFDA ပေါ့ Food and Drug Administration နော်အစားအစာနဲ့ဆေးဝါးကြီးကြပ်ရေးကော်မတီကနေပြီးတော့အာဏာပိုင်ဖွဲ့စည်းရနေပြီးတော့ကြီးညာချက်ထုတ်ပါတယ်သူများနိုင်ငံမှာ metformin ကိုမတောက်ရလို့ကြောက်ကအလုံးမလုံးလို့လူတွေတော့အလုံးမလုံးတဲ့လူတွေတော့မတောက်လို့ metformin ကြောင့်ရတဲ့ benefit တွေအကျိုးကျေးဇူးတွေကိုဆုံးရှုံးနေတဲ့အတွက်သူတို့ကဒါလူနာတွေအတွက်နစ်နာတယ်ဆိုပြီးတော့ metformin ကိုတောက်ရအောင်လို့သူတို့ကပြောနေတဲ့အချိန်မှာကျွန်တော်ရှိကြောက်ကအကောင်းရင်းနဲ့စပြီးတော့metformin တောက်ထားတဲ့ကြောက်ကပြတ်မယ်ဆိုပြီးယူဆမှန်းတယ်ဆရာဝန်တွေကလည်းချို့ဆရာဝန်တွေကလည်းအဲ့လိုပြောနေတယ်နော်အဲ့ဒါမှားတယ်အဲ့တော့သွေးကြွတက်သွေးကြွလူနာကိုသွေးစစ်ကြည့်လိုက်လို့ယူရီယာနဲ့ခရီတီနင်းကိုခေါ်တဲ့ကြောက်ကလုံးလုံးလာမလုံးလာကိုတိုင်းတဲ့သွေးတွင်းဓာတ်တွေပေါ့တက်လာပြီဆိုတော့တခါတည်း metformin ကိုဖြုတ်ပစ်လိုက်တယ်တချို့ဗမာပြည်ဆရာဝန်တွေမှာလည်းနော်အဲ့ဒါတွေကမှားနေပါတယ်အခုနောက်ဆုံးကျွန်တော်တို့စီဂျူပညာရှင်များလောကမှာနောက်ဆုံးကျွန်တော်လက်ခံထားတာမိနစ်ကနေစပြီးတော့ကြောက်ကပြက်အောင်တော့ကြောက်ကဘယ်အစ်မှပြက်လဲဆိုတာကိုကျွန်တော်လက်ခံပါတယ်အဲ့တော့ကျွန်တော်တို့ကြောက်ကယောဂထိတယ်ကြောက်ကကျွန်တော်တို့ဆိုတော့ကြောက်ကကိုတွေးသွားတဲ့နှုံထားပေါ့အဲ့ဒါကိုကျွန်တော်တို့ global filtration rate လို့ခေါ်တယ်ကျွန်တော်တို့အဲ့ဒါကို65နေပြီးတော့နော်60ကနေပြီးတော့45ထိပေါ့နော်60ကနေပြီးတော့45ထိ GFR ပေါ့60ကနေ45လောက်ရှိတဲ့အချိန်မှာကျွန်တော်တို့ကကြောက်ကယောဂစဖြစ်နေပြီဒါပေမဲ့အဲ့ဒီအချိန်မှာ metformin ကိုပေးတင်ပေးထိုက်တဲ့ပမာဏတိုင်းအပြည့်အဝ dosage အပြည့်အဝတိုင်းကျွန်တော်ပေးလို့ရပါတယ်ကြောက်ကကတော့ပြတ်နေပြီအဲ့ဒါလည်းပို့ဆိုးလို့ကြောက်ကဒုတိယအဆင့်မှာကျွန်တော်တို့ကြောက်ကကိုသွေးလျှောက်တဲ့နှုံတာ glomerular filtration rate က45နေပြီးတော့30ရောက်ပြီဆိုရင်တော့ကြောက်ကပေးထားတဲ့ dosage ရဲ့ပေးတင်ပေးထိုက်တဲ့ dosage ရဲ့တဝက်ကိုလျှော့ပြီးတော့ပေးရမယ်တဲ့တဝက်ထိပေးနိုင်သေးတယ်GFR လို့ခေါ်တဲ့ကြောက်ကကိုသွေးလျှောက်တဲ့နှုံတာ30အောက်ရောက်သွားပြီဆိုရင်တော့ metformin မပေးသင့်တော့ဘူးဒါကျွန်တော်တို့လောဆယ်မှာလက်ခံထားတာမနှစ်ကနေစပြီးတော့ကျွန်တော်တို့ April လနေစပြီးကျွန်တော်တို့ပြောင်းလဲလာတဲ့အပြောင်းလဲတစ်ခုပေါ့အဲ့တော့ metformin ကိုဘာကြောင့်ကြောက်ကပြတ်တဲ့လူမှမပေးသင့်ဘူးလေလို့ဆိုရင်အဓိကတော့ metformin ကကြောက်ကတင်မကပါဘူးအသေးပဲဖြစ်ဖြစ်နှလုံးပဲဖြစ်ဖြစ်အလုံးမလို့တဲ့ failure ပေါ့ organ failure ပေါ့အလုံးမလို့တဲ့လူနာတွေမှာ metformin တွေတောက်လို့ဆိုရင်သူတို့ကခန္ဓာကိုယ်ကနေဆွန့်ထွက်တဲ့နှုံတာနည်းတယ်နောက်တစ်ခုကခန္ဓာကိုယ်ထဲမှာ lactic acid လို့ခေါ်တဲ့ acid ဓာတ်တွေများလာပြီး lactic acidosis ဆိုပြီးတော့တွေး lactic acid များတဲ့ယောဂဖြစ်နိုင်လို့ဆိုပြီးတော့ကျွန်တော်မပေးတာပါမပေးဖို့အရင်ကပြောခဲ့တာပါအဲ့ဒီမှာလေ lactic acid များတဲ့ယောဂနှုံတာလူတစ်သိန်းမှတစ်ယောက်နော်လူတစ်သိန်းမှတစ်ယောက်နှုံတော့ဖြစ်တဲ့ကိစ္စနော်အဲ့ဒါနည်းနည်းဖြစ်နိုင်ကြီးရှိတယ်ဆိုတာနဲ့တခါတည်းယူရီယာခရီနီနဲ့တက်ထားတဲ့တခါတည်းကြောက်ပြီးတော့ဖြုတ်ဖြစ်တော့metformin ကြောင့်ရတဲ့အကျိုးကျေးဇူးတွေလူနာတွေကမရတော့ဘူးဖြစ်ကုန်တယ်အဲ့တော့ metformin ကြောင့်ဘာတွေအကျိုးကျေးဇူးတွေရနိုင်လဲဆိုရင် metformin တောက်လို့ရှိရင်သူကအစားတောက်ကဂရင်းကနည်းနည်းပြတ်တယ်နော်အစားတောက်ကိုထိန်းတယ်အစားတောက်ထိန်းတာကိုနည်းနည်းထိန်းတဲ့အတွက်အဝတိတ်ပြီးတော့မလွန်ခဲ့အောင်သူကထိန်းပေးနိုင်တယ်နံပါတ်1နံပါတ်2က metformin ရဲ့အဓိကအာနိသင်ကခန္ဓာကိုယ်ရဲ့ရှိတဲ့ insulin အာနိသင်ကိုစန့်ကျင်တဲ့ insulin resistant လို့ခေါ်တဲ့စန့်ကျင်တဲ့အကြောင်းတရားကိုပြန်ပြီးသူကကောင်းလုပ်ပေးတာအဲ့တော့ insulin resistant ဆိုတာ insulin ရဲ့အာနိသင်ကျနေတဲ့အကြောင်းရင်းတစ်ချက်ဒီအဲ့ဒါကြောင့်စီးကျူသွေးကျူယောဂအမျိုးအစားနှစ်တွေဖြစ်လာတာအဲ့တော့ယောဂဖြစ်စေတဲ့အကြောင်းကိုသူကပြန်ပြီးတော့ကောင်းလုပ်ပေးတဲ့အတွက်စီးကျူယောဂတက်တာတယ်ပေါ့အဲ့တော့ metformin တောက်ခြင်းအပြင် insulin resistant တက်တာတယ်အဲ့ဒါဆိုရင်ခန္ဓာကိုယ်ထဲမှာရှိတဲ့ insulin ရဲ့အာနိသင်ပိုကောင်းလာပြီးတော့သွေးကျူထိန်းသိမ်းမှုကပိုပြီးကောင်းလာနိုင်တယ်ဒါနံပါတ်2ပါနံပါတ်3ကခုနောက်ပိုင်းမှာ metformin တောက်တဲ့လူတွေကနှလုံးယောဂဖြစ်တဲ့နှုံတာလေနေတယ်တဲ့နှလုံးသွေးကြောကျဉ်းတဲ့ယောဂဖြစ်တဲ့နှုံတာလေနေတယ်ပေါ့metformin ကနောက် metformin တောက်တဲ့လူတွေကဝိတ်အရင်တက်တဲ့ဟာမျိုးလဲမဖြစ်ဘူးပေါ့နော်ဝိတ်ကိုလည်းသူအစားတောက်ကသူကဂရင်းကတိတ်မစားချင်တဲ့ခါကျတော့တိတ်အရင်မစားတဲ့ခါကျတော့ဝိတ်အရင်တက်တာမျိုးလဲမဖြစ်ကိုလေးချင်းအရင်တက်တာလည်းမဖြစ်ဘူးပေါ့အဲ့ဒါတည်းကိုနောက်ပိုင်းမှာဗာတွေ့တယ်ဆိုတော့ metformin တောက်တဲ့လူအုပ်စုနဲ့ metformin မတောက်တဲ့စီးကျူသွေးကျူယောဂလူနာအုပ်စုရှင်ကြည့်လို့ရှိရင် metformin တောက်တဲ့လူနာအုပ်စုကကင်ဆာယောဂတွေအဖြစ်တော့အများနေပါတယ်တဲ့ဆိုတော့ metformin ဒီကင်ဆာယောဂကိုမဖြစ်အောင်ကာကွယ်ပေးတယ်ဆိုတဲ့အယူဆနော်ဒါလည်းကျွန်တော်လက်ခံတယ်အဲ့တော့ metformin ကခန္ဓာကိုယ်ပေးတဲ့အကျိုးကျေးဇူးတွေအများကြီးပဲဒါပေမဲ့ metformin ကစီးကျူသွေးကျူယောဂရှိမှမဟုတ်ဘူးစီးကျူသွေးကျူယောဂ
ဖြစ်ရဲ့ကနေဦးစင် pre-diabetes ရှိရင်တော့မှစပြီးမက်ဖော်မင်းကတောက်လို့ရတယ်တောက်ချင်းအပြင်စီးသူရောဖြစ်နေခြင်းများတဲ့သူစီးသူရောမဖြစ်အောင်လို့သူကကောက်ကွယ်ပေးနေတယ်အဲ့လိုအကျိုးအနည်းတွေအများကြီးရှိတဲ့ဆေးကိုဆိုတော့အခြေမြင့်မရှိတဲ့နော်ဘာသာပြန်ခြင်းမှားတဲ့ယောဂရဲ့ဖြစ်စဉ်ကိုမသိဘဲနဲ့ရေးတဲ့စာရေးဆရာတယောက်ရဲ့အမှားကြောင့်တောက်လျှောက်ပြန့်နှံ့နေတဲ့ယူဆဝန်မှန်မှုတည်ပြီးတော့မက်ဖော်မင်းကိုကြောက်ကယောဂမှမသုံးပါဘူးမက်ဖော်မင်းတောက်လို့ရှိရင်ကြောက်ကပြက်တယ်ဆိုတဲ့အခြေမြင့်မရှိတဲ့ယူဆကိုကျွန်တော်တို့လူမျိုးတွေမှာကျွန်တော်တို့ရဲ့လူနာတွေနဲ့လူထုနဲ့တချို့သောဆရာဝန်များလည်းဒီယူဆတွေကျွန်တော်တို့ပြင်မှုလိုပြီပေါ့မက်ဖော်မင်းကိုကျွန်တော်တို့ဆိုတော့ပြောတဲ့ကြောက်ကကဲနောက်ဆုံးအဆင့်နော်ပြည့်စည်တဲ့အဆင့်ရလွတ်လို့ကျန်တဲ့ယောဂတွေမှာကျန်တဲ့အဆင့်တွေမှာကျွန်တော်ရေရဲတင်းတင်းနဲ့လုံခြုံစိတ်ချစွာနဲ့တောက်နိုင်တယ်